ြည့်စုံအောင်လုပ်နိုင်မှုလိုအပ်တာပေါ့ဒါနာပဲဒီတိုင်းနဲ့လုပ်ပဲလုပ်မယ်ဒီလပဲစောင့်ကြည့်မယ်အတရားပဲအားထုတ်မယ်အဲ့လိုမျိုးတစ်ခုလည်းဟုတ်မျိုးစားတစ်ခုလည်းဟုတ်ဒီလိုနိုင်ရုံနဲ့အလုံးလောက်တဲ့အတွက်လိုအပ်တဲ့ကောင်းမှုကုသိုလ်တွေများပြည့်စုံအောင်ယောဂီတွေအနေနဲ့ပြုလုပ်နိုင်ဖို့ရည်ရွယ်ပြီးတော့မှဥစဉ်ကိုယ်တိုင်လည်းတရားရိပ်တာဖွင့်လှစ်တဲ့အပြင်တရားရှင်းပြရဲတရားဟောကြားရဲလောကီလူတွေလုပ်တဲ့နေရာမှာလည်းကိုယ်ကိုယ်တိုင်တရားအားကိုးပြီးတော့မှပြုလုပ်ခဲ့လို့သူများကိုလည်းတရားအားကိုးပြီးတော့မှပြုလုပ်တာသင်ကြားပြီးအဓိကအကြောင်းတရားတော့ကိုယ်ကိုယ်တိုင်ဒီစီးပွားရေးလုပ်ကြရင်လည်းတရားအားထုတ်ဖြစ်သွားတဲ့အတွက်နေထိုင်မကောင်းရင်းနဲ့လည်းပြားထုတ်ဖြစ်သွားတဲ့အတွက်တော့အခက်အခဲတွေမျိုးမျိုးနဲ့တွေ့ကြုံရတဲ့အခါမှာလည်းလောကရဲ့ဒီတတ်မှတ်ထားတဲ့ထုံးစံဆက်လာတာမဖြစ်ရှင်းမင်းနဲ့ပေါ့တရားအားကိုးပြီးဖြစ်ရှင်းခဲ့တဲ့အတွက်တရားလုပ်ကလူတိုင်းနဲ့ဆိုင်တယ်အခြေအနေတိုင်းနဲ့ဆိုင်တယ်အချိန်ခါတိုင်းနဲ့ဆိုင်တယ်နေရာတိုင်းနဲ့ဆိုင်တယ်ဆိုတော့နားလေလို့လူလောကတွေကတရားထုတ်တဲ့ယောဂီတွေနဲ့မကဘူးဘလို့အကြောင်းကြောင့်ပဲဖြစ်ဖြစ်သောဝင်ဒီခဲခဲကြောင့်ပဲဖြစ်ဖြစ်ကျမ်းမာရေးကြောင့်ပဲဖြစ်ဖြစ်ကြောက်လာတဲ့လူမှန်တယ်များဘူးပတ်သက်လာတာမှန်တယ်များဘူးလက်ခံပြီးတော့မှတရားလောက်တက်အောင်ပေါ့သူတို့ရဲ့အခက်အခဲပြဿနာတွေကိုတရားအားကိုးပြီးတော့မှကောင်းမှုကုသိုလ်အားကိုးပြီးတော့မှဖြည့်ရှင်းတာ哦ကုညီပင်ကုညီပင်နဲ့ဒီလိုလုပ်တာကထိရောက်မှန်းပေါ့အကျိုးရှိမှန်းဒီကျမ်းမာရေးပြဿနာတက်နေတဲ့လူတွေတက်ကြီးရွယ်တွေလူမှုရေးပြဿနာရှုပ်ထွေးနေတဲ့လူတွေစာဝန်ကြီးအဆင်မပြေတဲ့လူတွေဒီလိုမျိုးရိတ်တာကိုရောက်လာတဲ့လူတွေကိုအဲ့ဒီပြဿနာတွေကိုတရားအားကိုးရင်းနဲ့လုပ်လို့ရတဲ့ကောင်းမှုကုသိုလ်လုပ်တွေကိုစူးစမ်းပြီးတော့မှပြုလုပ်စေခြင်းအားဖြင့်ပေါ့သူတို့ရဲ့ပြဿနာကိုသမီးတကာကြီးပေါ့လောကရဲ့ထုံနေစင်တာအတိုင်းသမီးတကာကြီးဖြည့်ရှင်းပြဖို့ကြိုးစားတာထက်ခုမျိုးတရားရိပ်တာမှနေတယ်ကိုလုံနိုင်တဲ့ကောင်းမှုကုသိုလ်လုပ်တွေကိုကြိုးစားပြီးတော့မှပြုလုပ်တယ်တရားနာတယ်တရားထုတ်တယ်အဲ့လိုပြုလုပ်ခြင်းကသူတို့ရဲ့အဆင်မပြေမှုတွေကိုပြည့်လည်စေတယ်ဆိုတာကိုလက်တွေ့သိလာတဲ့အခါကျတော့ကြာနေလူမမာရီယာများနေပြီတကြီးရွယ်ဝင်များနေပြီစာဝန်ကြီးအစံပြတဲ့လူတွေများနေပြီတရားထုတ်တဲ့ယောဂီတွေကလည်း
ตะยาถုတ်ยုံเนี่ยมากะเหมือนเนี่ยตะชาโหลุอัดเดอะแค่ๆชื่อได้ดูดิโหกูญีได้เลุดิโหลุผิดอย่างกันนี่ว่าอุเซ็งกูเนี่ยอ่ะข้องจองมาเลุดได้ขาจ้ะรอยกมีนี่เนเนเลยวางไว้พี่แล้วมาพี่ลุผิดอย่างกันดิโหลุดากะอโจชื่อเลยสร้างตีลาได้ด้วยเป้ ဒီဘာဝတရားဤတာမှာတော့လူပေါင်းစုံပေါ့ပြဿနာပေါင်းစုံဒါတွေကိုလက်တွေ့အားဖြင့်ထိရောက်ဖြစ်ရှင်းမိနိုင်တယ်ဆိုတာသိလာတဲ့အတွက်လူပေါင်းစုံကဝင်ရောက်လာလို့ခုလိုမျိုးလူတန်းစားပေါင်းစုံ ပါဝင်တဲ့တရားရေးတာအခုအဒီနဲ့ပေါ်ပေါက်လာတာပါတယ်တမင်တကာကြီးလုပ်ယူတာတော့မဟုတ်ဘဲနဲ့တရားလုပ်ဆိုတာကပုံမှန်အားဖြင့်တော့စိတ်ဝင်စားတဲ့လူကနေတာပေါ့အဲ့နေတဲ့အခါကျတော့ရွေးချယ်ဖို့ ခွင့်ရတိတ်ပြီးတော့မှမရှိဘူးမိတာဖွင့်နေဆိုတဲ့ဟာရောက်လာတဲ့လူကိုပဲအာတရားရှင်းပြရတာတရားအားထုတ်တောင်းသင်ပြရတာဖြစ်တဲ့အတွက်အဲ့တော့ဘယ်လိုလူပဲရောက်လာရောက်လာဒါပြောဆိုဆုံးမခဲ့တဲ့လူတွေပဲဖြစ်ဖြစ်ပေါ့ကောင်းတဲ့လူပဲဖြစ်ဖြစ်မကောင်းတဲ့လူပဲဖြစ်ဖြစ် ရောက်လာတဲ့လူကိုကောင်းမှုကုလို့ပြုလုပ်တာကိုသင်ကြားပေးရင်ဒီလိုလုပ်တာအကျိုးရှိတဲ့အတွက်ဒီလိုလုပ်ရကလူတိများလာတယ်ပေါ့အများစုကပါလက်ခံနိုင်တော့တဲ့အထိကျေပြန့်လာတဲ့အတွက်ဒီလို Yes. Okay, the next question is, please give us a short Dhamma teaching containing the essence of your teaching so that watchers of this movie could understand and listen some of your teaching. Shortly, please.
ရားထုတ်တဲ့ကောင်းမှုကုသိုလ်ကိုပြုလုပ်တဲ့အခါမှာမဟုတ်ပဲနဲ့တခြားမလွဲတာမချောင်တာယောဂီလူတွေကိုပြုလုပ်တဲ့အခါမှာလည်းကိုကိုအဓိကထားတာရောဒါသူများအဓိကထားတာရောမားရမန်နေဆိုရဲထင်မြင်စားချက်တွေအဓိကထားတာရောအချိန်ကိုနေရာဒေသတွေကိုနိလန်တွေကိုဒါတွေကိုအဓိကထားတာရောဆောင်တော့နိုင်စီဘူးဆိုတဲ့လိုအပ်ချက်ကိုအဓိကထားပြီးတော့မှလေ့ကျင့်ပြတာပေါ့ကောင်းမှုကုသိုလ်ကိုပြည့်လို့ရမယ်ပေါ့တစ်ဖက်မှာမလဲတာမရှောင်တာနဲ့လောကီလုပ်တွေလုပ်နေရတာလည်းရှိတယ်ဒါပေမဲ့အဲ့ဒီလိုပြည့်လို့တာကလွလွလပ်လပ်ပြုလို့ရုံတက်တက်ပြုလို့တာပဲဖြစ်ဖို့လိုတယ်ပေါ့ပုဂ္ဂိုလ်တတ်သွားအာသူတစ်ပါးယောက်ျားမိန်းမတက်ရှိတက်မဲ့ဆိုတာတွေကိုအဓိကထားပြီးတော့မှပြုလို့တာမျိုးကြတော့ဒါပုဂ္ဂိုလ်တတ်သွားအဆွဲတွေနဲ့တက်ရှိတက်မဲ့အဆွဲတွေနဲ့ကြမ်းမဆွဲနေတဲ့ပြုလုပ်တာပေါ့လော့ကီလုပ်တယ်လုပ်တဲ့အခါကျတော့လေအဆွဲနဲ့လုပ်တာထုံနှန်းစင်လာဖြစ်နေတယ်လို့ပေါ့ဒါနတိလဘာဝနာဆိုတဲ့ကောင်းမှုကုသိုလ်လုပ်တယ်ကိုပြုလုပ်တဲ့အခါမှာလေဒီအဆွဲတွေနဲ့ပဲပုဂ္ဂိုလ်တ attva အဆွဲတွေနဲ့အသေးရွယ်အစွဲတွေနဲ့လူကြီးလူငယ်အစွဲတွေနဲ့တက်ရှိတက်မဲ့အစွဲတွေနဲ့အာသူတစ်ပါးအစွဲတွေနဲ့ကြားမအစွဲတွေနဲ့ပဲပြုလုပ်နေတဲ့အတွက်